ရှင်ဒီကနေ့မှာတော့ကျမအနေနဲ့ကိုဘာတီလာယူထားတဲ့အခါမှာကျမတို့ကဖျားရှိခိုးပြီးပြီးကိုဘာတီလာယူပြီးပြီးတခြားရွတ်ဖတ်ဆရာရှိတဲ့မန္တန်တွေကိုရွတ်ဖတ်ပူဇော်ပြီးပြီးဆိုလို့ရှိရင်အားနေတဲ့အချိန်လေးမှာချစ်တော်သူတွေဘလို့များကုံဆုံးသလဲပေါ့နော်ဒါကိုကျမစဉ်းစားမိပါတယ်ကျမအနေနဲ့ကတော့တရားထိုင်ပါတယ်ဒါအပြင်ကျမဓမ္မပရာစာပေါ့နော်ဆရာကြီးဦးရွှေအောင်ရဲ့ဓမ္မပရာကိုကျမဖတ်ရှုပါတယ်ပြီးတော့ကျမဘာလုပ်တလဲလို့ပြောရင်အားနေတဲ့အချိန်တွေမှာရီချိုးတာပဲဖြစ်ဖြစ်ပေါ့နော်ဒီအပင်ဆိုင်တာပဲဖြစ်ဖြစ်ကျမရွတ်နေတာလေးရှိပါတယ်အဲ့ဒါဘာလဲလို့ပြောရင်လူနဲ့ပြမတတ္တဝါတွေကျမကြပါစေချမ်းသာကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအဲ့လိုမျိုးပေါ့နော်အဲ့ဒါကိုပဲကျမထက်ခါရွပွားနေတာရှိပါတယ်အဲ့လိုလုံနေတဲ့အတွက်ကျမတို့ရဲ့စိတ်ကတီလာလိုပဲပေါ့နော်တီလာကိုဘာတီလာတန့်စင်နေတယ်လို့ပဲကျမတို့ရဲ့စိတ်မှာအခြားအတွေးတွေပေါ့နော်အကုသို့ဖြစ်စေတဲ့အတွေးတွေလည်းမဝင်လာတယ်လို့မေတ္တာဘာဝနာကိုတကယ်ပဲထိထိရောက်ရောက်ပွားမိနေတယ်လို့ကျမအနေနဲ့အဲ့လိုယူဆမိပါတယ်အဲ့ဒါကြောင့်ချစ်တော်သူများလည်းအားနေတဲ့ချိန်တွေမှာနော်လူနဲ့ပြမတတ္တဝါတွေကြမှာကြပါစေချမ်းသာကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအဲ့ဒါကိုတချင်းလေးညီးတယ်လို့ပဲညီးနေလို့ရပါတယ်လို့ကျမပြန်ပြီးတော့မျှဝေတာပါချစ်တော်သူများအားလုံးကိုကျမရဲ့ချစ်ချင်းမြတ်တာတွေပြပို့လိုက်ပါတယ်အားလုံးပဲကျမပါစေချမ်းသာပါစေနှလုံးစေဝံအေးချမ်း၍ဘေးကင်းလိုရာပြည့်ကြပါစေရှင်ကျမတို့ပြန်ဆုံပါမယ်နော်